အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်လက်ထဲကိုရောက်နေတာတော့ HD Lowy Pro ရဲ့ HP120 ပေါ့နော်ဒီ tracker back လေးဖြစ်ပါတယ် sling back လေးဖြစ်ပါတယ်ကျွန်တော်တို့ဒီ mirrorless camera တွေone body one lens ပုံစံမျိုးအဲ့လိုမျိုး lens လုံး body လုံးပေါ့နော်အဲ့လိုမျိုးသွားမဲ့ height အတွက်အရင်ဆင်ပြေတဲ့အိတ်လေးဖြစ်ပါတယ်ပြောရ mirrorless တွေထုတ်ထားလို့ပြောပေမဲ့ကျွန်တော်တို့ဒီပေါ့နော် camera အသေးတွေမဟုတ်ဘဲနဲ့ကျွန်တော် camera အကြီးတွေလည်းထည့်လို့တော်အဆင်ပြေတာကိုတွေ့ရပါတယ်ဒီလိုမျိုးလွယ်တာပဲဖြစ်ဖြစ်ခါမှချိတ်တာဖြစ်လုပ်လို့ရတာဖြစ်ပါတယ် click ကတော့ metal click လေးပါတော်အဆင်ပြေပါတယ်ပြီးတော့သူကတော့ဒီပေါ့ tap proof အနေနဲ့ဒီtop zip ဖွင့်တဲ့နေရာကိုဖွက်ထားလည်းဖြစ်ပါတယ်။ကျွန်တော်လွယ်ထိုင်းနဲ့ခပိုင်းနဲ့ခံတာပါတော့နေရာကိုကာကွယ်လို့ရအောင်လို့အဲ့လိုမျိုးဒီ double ပုံစံပေါ့နော်နှစ်စစ်ပုံစံလုပ်ထားလည်းဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့အထဲမှာတော့တို့အဲ filter တို့ထည့်ဖို့အတွက်နေရာလေးပါအကန်လေးလည်းပါမှုတော်အဆင်ပြေပါတယ်။သူ့ရဲ့နောက်မှာတော့ကျွန်တော်တို့နောက်ထပ်88ပါပါတယ်။ Okay ကျွန်တော်တို့ပတ်စံတို့ပါတော့ထည့်ထားမယ်ဆိုလို့ရှိရင်အဲ့မှာကျွန်တော်တို့ထည့်ထားလို့ရတဲ့နေရာမျိုးလည်းဖြစ်ပါတယ်။ပြီးတော့သူ့ရဲ့အသားချွေးတွေပါတယ်မဝင်တဲ့ waterproof ပုံစံမျိုးလောက်ထားဖြစ်ပါတယ်။ clip ကလည်းတော်တော်လေး quality ကောင်းပြီးတော့မှာပါတယ်။ကျွန်တော်ကိုပစ္စည်းလေးတွေတချို့ထည့်ကြည့်မယ်ပေါ့နော်ကျွန်တော်တို့ဒီ camera ကသေးတယ်ဒါပေမဲ့ကျွန်တော် mirrorless camera ရဲ့သူ့ရဲ့ body တခုဒါဆိုလို့ရှိရင်ကျွန်တော် EOS M50 Mark II ပါ okay ကျွန်တော်ထည့်လိုက်မယ်ပြီးတဲ့ခါကျတော့ဒါကသူ့ရဲ့နောက်တစ်ခုကကျတော့ဒီပေါ့နော်တင်ရဝင်ကြဝင်လာတော့တော်တော်အဆင်ပြေပြောမယ်ဒါသူ့ရဲ့ battery နဲ့ charger ကျွန်တော်ထည့်လိုက်တယ်ပြီးတော့သူ့ရဲ့ lens cleaner ကျွန်တော်ထည့်မယ်ပြီးတော့ဒါကကျတော့ကျွန်တော်ရဲ့ SD card ဟိုပါပေါ့နော် case လေးပေါ့နော် SD card case case လေးနောက်ကျွန်တော်ဒီဘက်မှာသူက cat ထိုင်းနေရတဲ့ပါတယ်အဲ့မှာကျွန်တော်ထည့်လိုက်မယ်ပြီးတဲ့ခါကျတော့ဒါကျွန်တော် clipper လေးပေါ့နော်အဲ့ဒါဒီချားလေးထည့်တာပိုကောင်းတယ်ဒါကကျတော့ clipper လေးကျွန်တော်ဒီတခုအစာအုပ်လေးပိုင်းမှာမှန်နေပိုင်းမှာတန်ပိုက်လေးမှာကပ်ပြီးရိုက်တဲ့ဟာပေါ့နော်ဒီ M50 အတွက်တော့တော်တော်အဆင်ပြေပါတယ်ထည့်လိုက်တယ်ပြီးတဲ့ခါကျတော့ကျွန်တော်အထက်စပေးလိုက်တယ်ဒါတော်တော်ဆန်သေးရပြောလို့ရတယ်ကျွန်တော်tripod တို့ပါလို့ထည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီဘက်က tripod ပေါ့နော်အသေးပေါ့ပြုတ်ပြီးတော့ကျွန်တော်ထည့်လိုက်တယ်ပေးလိုက်တယ်ဒီ clip လေးကလည်းတော်တော်လေးအဆင်ပြေပြောလို့ရတယ်ဘာလို့ဆိုတော့သူကလုံးဝ titanium foam ပေါ့နော်အရန်ဘလိုမျိုးဖောင်းကြီးရောဖြစ်နေတာမျိုးမရှိဘူးအဆင်ပြေပြောရမယ်ဒီဗီဒီယိုလေးကိုကြည့်ပေးခဲ့တဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်ကျွန်တော် Facebook နဲ့ YouTube ကိုလည်း like and subscribe လုပ်ပေးပါအောင်နော်